ခိုင်ပြည်စစ်တွင်မြို့နယ်ကပြန်ဖြူကျေးရွာသား60ကျော်ကိုစစ်တွင်မြို့နယ်တရားရုံးမှာမှုရင်ဆန်နေရကနေအခုစစ်ကောင်စီဟာစစ်တွေအချင်းထောင်တို့ပြောင်းထောက်လိုက်ပါတယ်။ပြီးခဲ့တဲ့ဩဂုတ်3ရက်နေ့ရုံချင်းကစစ်တွေမြို့နယ်တရားရုံးမှာရုံထုတ်ဆစ်ဆစ်ခဲ့ပေမဲ့အခုဩဂုတ်ဒုတိယအပတ်ရုံထုတ်ဆစ်ဆစ်တာကိုစစ်တွေအချင်းထောင်မှာပြုလုပ်ခဲ့တာပါ။စစ်ကောင်စီကပြန်ဖြူရွာသား60ကျော်ကိုမတရားအသင်ဆက်တမှုပုံမှာဆက်ကွန်တဲနဲ့တရားစွဲဆိုထားပြီးအကြောင်းပြချက်မရှိဘဲထောင်တွင်းရုံးကိုပြောင်းထုတ်ဆစ်ဆစ်နေတာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့သူတွေရဲ့မိသားစုဝင်တွေဟာအမှုနဲ့ပတ်သက်ပြီးတစုံတရာတိတိကျကျမသိရသေးဘူးလို့အဲ့ဒီထဲကမိသားစုဝင်အမျိုးသမီးတဦးကပြောပါတယ်။တရားစွဲဆိုခံရတဲ့ပြန်ဖြူရွာသားတွေအနေနဲ့ခံပြတတ်တဲ့နှစ်ဦးကိုတင်ပြပေးရမယ်လို့မိသားစုဝင်တွေစီကစစ်ကောင်စီတရားရုံးသူကြီးဟာစည်ရင်းတောင်းခံနေပါတယ်။စစ်ကောင်စီနဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေဟာပြန်ဖြူကျေးရွာကိုမေလ29ရက်နေ့ကဝင်ရောက်စီးနှင်းပြီးအမျိုးသားအလုံးကိုဖမ်းဆီးကာလူရောက်တရားကိုအစုလိုက်ပြုံးလိုက်ဖတ်ဖြတ်ခဲ့ပြီးကြံတဲ့လူတရားကိုဖမ်းဆီးခေါ်ဆောင်သွားတာပါဖမ်းဆီးခေါ်ဆောင်သွားတဲ့လူတရားတွေက60ကျော်ကိုစစ်ကောင်စီကတရားစွဲတာဖြစ်ပြီးအုပ်စုလိုက်ခွဲတဲ့နဲ့ရုံးထုတ်စစ်ဆေးနေတာလည်းဖြစ်ပါတယ်ခင်ဗျာ